시세차우니 시세차우콘에 가운데 띠 마태야의 병변 산진배두이하 대야배 니 루하 만대야고 우자비비 소인 뚜네 티사뜸야하 참니니 이야마바 또 아리야 대야하 대야나비 대야가 뼈뼈뼈뼈 살란 호라뉴 호프 호라고 나비인 에디 아타인 라이나니 타인부 뚜시마 로시야 장게레 리 Nama Megi Chote Ni Jaya Luriha Asu Ne Mune Nai Babu Su Yen Kwe Ma Babe Na Pila Rigo Chenya Da Ha Amai A Rigo Sho Pite Li Chen Gango Li Chen Da Be Pite Amai A Babari Wale Amai A Rigo Pila Rigo Chenya Da Ha Amai A Rigo Sho Pite Li Chen Gango Li Chen Da Be Pite O A Mighty are in if you're on a home. Chop, Luri ha, a mere option to the buyer. Can a ma kaya ma wo, chop da java, eh? Go ma ma wo, ma chop da java, boo. To the buyer, ma kaya ra ha. The gay kaya ram, hopa, boo, loop your jenna. Con, we be machine, be a young go, be ya ya, gilly da, wo, mataba, boo. Gilly da, wo, mataba, boo. She, this I bid do ha, this I bid do yet, bid nas ha, wo, mean go me she babu. Dilu mumin do ha, this I bid do, this I bid ya da wo, mamundi, Mr. So babu. Making a punk on it. She, this I bid do ha, this I bid. เป็ดตุยเป็ดนาสาโหมีกุ้ยไม่ใช่บุทีโลไม่มีดูหาติสสะเป็ดยาดาโหมมงดีไม่เสร็จสุขกูตุลุฏดาฤาก็อมาฤาสุรตุลุฏทาราฤาตุหุบปะมะล่ะเปียตะเสกามุผิดไปแม้โลกผิดอ๋องฉิ่เสร็จตามะลงไหนบุสุยกามุเบลุผิดต่อลุเลยสติวิรณาหาลุอั่วเป็งอยู่ลุก้องหยองส่องเดอสูอุ้งอย่าเว เอรี่นอกไล่นี่ดูหาเอ้อน่ะไม่ใช่ดาวโหอยู่มงเนี่ยโลกကြီးเด้มาตะเก้อติเสียฤาตะเก้ลุ่ส่งแจ่ฤาเด้มามาใช่ดาเอรี่ลุ่ส่งแจ่ได้หาเวรณาซูเนี่ยกินน่ะแล้วไม่ใช่ดูทีတော့เวรณาใจตูหาปัญญาเนี่ยเวรอดาเว้สนิดเน่ไม่เห็นโซดาไต่เสียฤาโก ไตลุขอดาบ่ฮู้มาไต่เป๋แม่ไต่เสียฤาโกบ่เมียนลุขอดาลุเบขอดาลุเบลุไม้โซดาตี้เสียเยประมาณฤาโกตี้บ่อหม่องจะนี่ลุอล้วยๆช่อๆตี้ลุโกขอแน่นาเมเวสัตตงอะเรโซดาบ่ฮู้ดาฤาโกอหู้ลุกท้าขันยะลุอะราอะละเยเนอะละเยเนอ่องเมียนเดซูยิงบ่ต่อตะสะอ่องเมียนนี่ดาเวเด เสร็จเลยลูกโลกะหาอก้องโกลูลาจะบิเมอก้องผิดออกไม่ลงไหนจ้าราหาอก้องผิดปวาลาบ่มติหลุเวมติจาหลุเวสักงาอริยธรรมหาตุญญามาลุขันยะราอั่วลุอ๋องลุไม่ปี้ไหนบุโกมาลุขันยะรากะราลุอ๋องลุปี้ไหนเว อริยะตยาก็กุสีมาซ้วยติบีจั่นชินีเกเรมาเกรามิวรีโกเผาะเพ็ดเป็ดเตยาเวสัจจะอเปียวอลุอณีรีลุจะเดอะคาเลลุเพเลลุเพลุจะดะลาโกอติอลวยเปียวปิอณีรีลุจะเดอะคาเลลุเพลุจะดะลาโกอติเยลั้นญ่นเจตะคุกุโกลั้นญ่นทาบีลุจะดะลา โกอติกะแลโกหาโกตีเดอติลาอริยธรรมลั้นญ่นเดกะตีเดอติลาเอริอติท้าไหนอองอริยธรรมลั้นญ่นนี่เบลောက်ชินีดีเลดาดิซีซิบีโลอัตตาผีโบลุจายามาเวสะขอนอริยติสสาตีตุจ้องดออริยติสสาหาเปี่ยวยูไม่ใช่บาบุไม่ตีตุกะตีเดเทนดามิวรีลวนมวยเย็นดอมะตัดไหนบุบอ เสร็จลูกหาบ้ามาไม่ใช่เจนนี่บาสิอ้างเงี้ยเสียบ้ามาไม่ใช่บาบุอมีอติกะลีโกมีชูดันกะลีโหลเล่นนี่โบเวโหลบาเร
สกูกูลุกเนนดาแท้ปูยะแลไม่อยู่บาเนี่ยช่อปีแลไม่อยู่บาเนี่ยตูลุกตาแท้แลปูไม่ปีบาเนี่ยช่อปีบ่แลไม่จู้ซาบาเนี่ยอละกาแลไม่ปีบาเนี่ยอละกาแลไม่อยู่บาเนี่ย 20လူတွေတူနဲ့တူမုံနေကြတာနဲ့အလွန်အကျုံချစ်ကြတယ်ဆိုတာတွေဟာအပေါ်နဲ့အလိုအပြောပြုအနေတွေမပါပဲအလိုအလျောက်ဖြစ်ဖို့ဘယ်လိုမှမရနိုင်တာတွေဖြစ်ပါတယ်20နှစ်ရန်သူဖြစ်လေရန်သူလုတ်ရန်လုတ်သူဟာ သူမသိလို့ရန်လုတ်တာပဲရန်လုတ်သူကိုပြန်လဲရန်လုတ်တာမလုတ်ဖို့အရေးကြီးပါတယ်သူ့ရဲ့ရန်အလုတ်ခံရတဲ့ကို ตานามาโมโกตานามาโมโหเพยันลุเตตุแลนามาဖြစ်ပါတယ်လူတယောက်နဲ့တယောက်ဟာအနေဝေးလို့ဘာမှမဆိုင်တယ်လို့ထင်ရပေမဲ့တခုတည်းဖြစ်နေလို့ပါပဲ24လူတယောက်နဲ့တယောက်ဟာတကယ်ယုံကြည်ရဖို့ကအရေးကြီးဆုံးပါပဲတကယ်ယုံကြည်ရမှာမိတ်ဆွေအစ်စ်ဖြစ်ပါမယ် ၂၄အရိယာဖြစ်တဲ့လူသားတွေဟာစာဝတ်နေမှုအလုပ်တွေနဲ့မအားမလမဟုတ်ကြတော့ဘူးဆိုရင်အရိယာတရင်ကောင်းတွေဖြန့်ဝေသူတာဝန်ကိုထမ်းကြဖို့ပဲ၂၅လူကိုမိခိုလူကိုအဖော်ပြုပြီးနေရတဲ့လူဟာလူတွေနဲ့မတော်တဲ့အမြင်အတွေးတွေဖြစ်နေပြီဆိုရင်အဲ့ဒီလိုဖြစ်တာတွေဟာစိတ်ဒဇဖြစ်မှုလို့ဆိုရတဲ့ယူသွမှုဖြစ်တာတွေပဲ၂၆ တဘာဝဟာလူရဲ့ဆောင်းထားခံရတဲ့အရာမဟုတ်ဘူးသူ့တဘောပဲသူဆောင်းတာပဲလူကတဘာဝကိုဆောင်းယူမထားဘူးတဘာဝကသူ့ဟာသူပဲဆောင်းနေတယ်လူဆောင်းထားခံရတဲ့အရာကတဘာဝမဟုတ်ဘူးလူအချင်းချင်းအပေါ်မှာကောင်းတဲ့အပြုတ်အနေတွေပဲဒီကောင်းတာတွေဟာလူရဲ့ဆောင်းထားခံရတဲ့အရာတွေဖြစ်တယ်၂၈ အစွဲနဲ့အသိဉာဏ်ကအလင်းနဲ့အမောင်လိုပဲနှစ်ခုပြိုင်ဖြစ်လို့မရဘူးအမောင်ရှိရင်အလင်းဖြစ်လို့မရဘူးအလင်းရှိရင်လည်းအမောင်ဖြစ်လို့မရဘူးမဟုတ်လားဒီလိုပဲအစွဲရှိရင်အသိဉာဏ်ဆိုတာမမျှော်လင့်နဲ့ပဲဖြစ်လို့မရဘူးအသိဉာဏ်ရှိရင်လည်းအစွဲဆိုတာဖြစ်လို့မရတာပဲ 20လူဟာကောင်းကျင်ကောင်းဆိုးကျင်ဆိုးပဲအမျိုးအစားလိုချင်မှုမှမဖြစ်အောင်ယက်တီကြရမှာဖြစ်ပါတယ် ယက်တီကြရမှာပါယက်တီတဲ့အတိုင်းမပြက်အောင်လဲအထုတ်ကြရမှာပါယက်တီချက်ကထွက်လာတဲ့အကျိုးအမြတ်ကိုသိတဲ့အထီလဲဖြစ်ပွားစေကြရမှာပါ တရားဓမ္မဟာစေဝါလိုပါပဲစေဝါဟာနောက်မှပေါ်ရတာပါစေဝါမပေါ်မီကတည်းကယောဂါကအရင်ပေါ်နေတာပါယောဂါတိပြီးမှစေဝါကိုပေါ်ရတာပါဒီတော့စေဝါနဲ့တူတဲ့တရားဓမ္မတိဆောက်ဖို့အတွက်ယောဂါနဲ့တူတဲ့တရားပြည့်မှုတွေသိရပါမယ်တရားပြည့်တာမသိပဲတရားဓမ္မဖော်ဆောင်ရင်တကယ်ဆောင်ထိုက်တဲ့တရားဖြစ်မှာမဟုတ်ပါဘူးတရားမမြောက်တဲ့တရားပဲဖြစ်မယ်လို့ပြောရမှာပါ 30တရားကျင့်တာကဘာအတွက်လဲအမီးရဲ့အဖြေကတရားရဖို့ဖြစ်ပါတယ်တရားမရရင်တရားကျင့်တာလဲဘာမှအဓိပ္ပာယ်ရှိမှာမဟုတ်ပါမဟုတ်ပါဘူးတရားကျင့်ပြီးတရားမရတာဟာတရားမကျင့်လို့မရတာနဲ့ဘာမှမထူးပါဘူးတရားမသိတာနဲ့လည်းမထူးပါဘူး 31လူဟာကိုယ်နှုတ်မလုံးလုံးကျူးမှုတစ်ခုခုပြုပြီဆိုရင်အဲ့ဒီပြုတာနဲ့ပြုတာရဲ့အကျိုးတွေဟာမငြင်းချမ်းတာတွေပဲအဲ့ဒီမငြင်းချမ်းတာရဲ့အဖြစ်ဟာလူမဟုတ်ဘူးလူပေါ်မှာဖြစ်နေတဲ့အဖြစ်တွေပဲဖြစ်တယ် 31တရားအထုတ်တာဟာတစ္ဆာတရားကိုသိအောင်အထုတ်ရတာမဟုတ်ဘူးသိပြီးသားတစ္ဆာတရားကိုရအောင်အထုတ်ရတာဖြစ်တယ်အထုတ်လို့သိနိုင်တဲ့အရာမဟုတ်ဘူးလို့ဆိုလိုတာ 33ပစ္စာမသိတဲ့သူတွေလုတ်တဲ့ကောင်းမှုတွေဟာအများအပြားရှိပါတယ်ဒါပေမဲ့ဒါတွေဟာအယူးလုတ်အနမ်းလုတ်တွေဖြစ်ပါတယ်အယူးတွေအနမ်းတွေကလေးတွေလုတ်တဲ့အလုတ်တွေဟာရည်ရွယ်ချက်မှန်တဲ့လုတ်ဖို့ခဲရင်းတာပေါ့34တရားဟာလူရဲ့အဖြောင့်မှန်ဆုံး တော်လမ်းဖြစ်ပါတယ်ကိုသွားနေတဲ့လမ်းထက်ဖြောင့်မှန်တဲ့လမ်းရှိတယ်ဆိုရင်ကိုလမ်းလေးပြင်ရမှာပေါ့
ကိုကျင့်တိတ်ခါကောင်းမွန်အောင်ဖြစ်ခြင်းတာဟာအခြေအနေကမပြတ်ထမ်းပါဘူးကိုကျင့်ရင်ကိုရမှာဖြစ်ပါတယ်ဒါကြောင့်လူတန်ဖို့ရှိဖို့ရဲ့အရင်အကြဆုံးအရင်နည်းဟာကိုကျင့်တိတ်ခါကောင်းမွန်အောင်ဖြစ်စည်းမှုပါပဲ။သုံးသက်သုံးသက်ငါးသုံးသက်ချက်လူစီကနှုတ်ပယ်ရမယ်ဒုက္ခရဲ့အကြောင်းတွေကစိတ်တစားအဖြစ်သိရှိနေတဲ့တဏှာမာနနဲ့ဒိဋ္ဌိတို့ပဲဒါတွေဘာမှနှုတ်ပယ်မပြီးသေး
ตีลูกพี่ผู้กูลงจูดาจังกูลงจูดาจังพี่ตัวเร่พี่น่าสาวตีเมียบ้าเม่ต้องเสียชีตีอมุสาวมาโลกาสังเสาร์ดาพี่มาสุยเอร่าสาวยามาเว่เอร่ารีสาวนาวาริดาตีลาเร่เว่ตีอมุสาวมาโลกาสังเสาร์ยาเยาดาสุยตีอมุสาวยามาเว่เอร่าสาวนาสาริดาตีลาเว่ดารีตีบุตีลาสาวยาดูดีสีมาตีเอเมียนทัตตา ดัตนาอามันดูสีบูรูราบอตั้งแต่กูลุงกูมีบารีกามุ่ยปีไล่ปีเมยูตามุ่งกูรอมีบารีกามุ่ยปีลุ่มยาบาบูมีโยตามุ่งกูเล่ทีลูเวมีบารีกามุ่ยมาปีไหนบาบูลูฮาที่อามียาเก้าหนุยยาโกพิมุยเปียสุยนิทานยินเนเบยูตามุ่งเด็บพิพิมีโยตามุ่งเด็บพิพิอาจารย์เต็นดลูกูเอ ตัวขันยาบีเหวี่ยตัวขันยาบีอยู่ตาดูมีอยู่ตาดูพิจารณาบ้าสนิทจะที่สุดท่ารามาฮู้ลูเอรีอพิจารณ์เลยชะจาเลนีมาบ้ามีอยู่ตาดูพิบีเย็นดอเจ็บีตัวเรอเป้าลูเวอลูลูเปลี่ยนเจนดามาพิจารณาบ้าบูดลีเซนับว่ากาคำด่าลูลูคู่บัวคำน่าพิจารณาสูเรอเมียฮาตะเกมีนดา แต่เกตีดามาฮู้ลูอันนี้ได้ที่ลูดาวมาพิโอเล่าได้อพิโอเบตามมาได้ที่พี่ผู้วิบัติเร่ดีเซตต์การเนกการอจูวิเบดุยฮาลูดายเบพี่นีราขันจายาบีเมพยาอสงมาแต่ยาไม่ยาดูดุยฮาลูดายเบการเนกการเยอจูวิเบกุมตีบาบูการตะคู่กูพิวดูฮาพิวพีน้ามามาพิวมีกาลูมฮู้ตัวบาบู ถ้ากูตีดูไม่ใช่บาบูถ้าหากันเนี่ยกันจะวิบะไม่ตีด่าพบยาเจ็บเพลิเซนเนี่ยลูกหาไปดูมาสบายไปแต่อุเนี่ยแต่อุปังซีนิยูพี่นิจินจาราไปเอรีนิจินดานเนี่ยสั่งเจนเนี่ยมุดคู่ชินเนี่ยนิลูมีอาราไปถ้าเจ้ากูใส่ท่านเนี่ยกูอพยพสู้กูพี่แต่คู่กูมีเอา ตุยปีนาคันดาอ๋อพี่มีบุจูซาจามาปังซีนิโยนัยจามาบ้าถ้ากันเลยกูกูกูลูกเอาเทกาลูกพี่เตลูกยิ่งมาเว็บพี่ป่าเมลูกเอาบินไปกาลูกกูกูยินดีเย็นถ้ามาบุลูกเอากูเก็บบินดูโอเคลูกเอาเทกาลูกพี่เตลูกยินดีเย็นเนี่ย ตามมาโมลูกโกมาซาคุณีดูเกดินดูเลยลูกโกมาซาคุณีดูพี่นี่ดีลูกโอ้เอพี่ยกขันยาดูพี่ป่าเมย์ที่ลูกมาพี่ยาเอาลูกนั่งตะลาวเพลลูกจ้าบ้าลีเซตตงตีลาฮาลูกเย่เป็นมายาดีเจพี่ลีโรลูกเย่เป็นมายาดีเจเนตุยพีลาบีฮาดูคารีเว เอรีดูข้ากูลูจินารีกาตมุดยารีโปเอรีตมุดยาไม่ใช่ลูดูข้ามาพิจารณาหนีรอดาเบ่ในบ้านเบ่เอรีลูในบ้านยาโบอจิงาลูกเป็นมายาดีเจเพ่โปติลิซลีเดียดมาลีลาไลสาเรอคามาโกนานเนปซับพิษสียาวลาเรสกัลลงดีกูอันเนตเทมโบลูอับบาร์เรโกนาเล เดี๋ยวลูกที่ยาเร่กูพิสูจน์ต้องนู่นนี่เร่สักลงนี่ฮะแต่เกสิจีไม่ติดด่ากันยานี่ด่าด้วยยาบุชีบาร์เร่อทุกอาทิตย์อายุสายยาสักครั้งมาปูด้วยยามาบ้าที่ลูกไม่ติดด่าฮะลูกใครมามุ่งเปียเปียสีบาร์เร่ลูกฮะแต่เกมาอ้ายเอพีติดยาเร่กูต้องใช้ยาด่าบ้าอาทิตย์ยามาบาร์เร่มาบาร์เร่ กูอ่านนกอารีหาติต้องมึงบ่าวอายุด้วยเยอ่านลูกเว็บพี่ป่าเร่ดีสังงาม
ตีลาโซเรอายาฮาลุเยตะเกอเนตาระลุเยอยีอตรีเบลูฮาอตารีอยีรีอยูรีโซราบาอเนตาระชิโลเลอยูรีอตารีโซราโจไนเป่ไนนารีผิดเตอตเวลูมาไขมายามากตีลาเบ26 လူတွေအလုံးလူလားနဲ့တက်ပြီးလူတွေအလုံးနဲ့တဲ့နိုင်တဲ့အမှုကတီလာပဲလူနဲ့မတဲ့တဲ့လူမလိုလားမနဲ့တက်တဲ့အရာတွေကတီလာပြည့်စည်တာပဲကိုကလည်းလူလုံးနေတာဆိုတော့ခိုင်မာတဲ့လူတယောက်ဖြစ်ဖို့အတွက်တီလာရှိနေရမှာပေါ့50ခုတည်းဗျာဟောပြမေးလို့ခေါ်ပါ50ခု ခိုးကြတယ်ဆိုးကြတယ်လိန်ကြတယ်ကောက်ကြတယ်တတ်ကြတယ်ဖြတ်ကြတယ်ဆိုတာကောင်းမယ်ထင်လို့သူတို့လုပ်တာတကယ်တော့ကောင်းမှာမဟုတ်ဘူးကောင်းမှာမဟုတ်တာကိုကောင်းမယ်ထင်ရင်တော့ဒါအယူလို့ပြောရမှာပေါ့58 တရားမြတ်တာလို့ရင်ကောင်းတာတိကြတယ်ဆိုပြီးဘာကြောင့်တရားမြတ်တာကိုလူတိုင်းမလုပ်ကြတာလဲဆိုရင်တရားမမြတ်တာမကောင်းဘူးဆိုတာလူတိုင်းသိပြီးတရားမမြတ်တာကိုလူတိုင်းမလုပ်ဖဲမနေနိုင်ကြတာကြောင့်ဖြစ်တယ်တဲ့29အစွဲဆိုတာကတော့အတူချုပ်ပြီးပြောရင်ကိုလုပ်ဘူးတာအကျိုးလည်းမရှိဘူး အကျိုးတောင်နေစီအောင်မှာဖြစ်ပေမဲ့ကိုခံယူချက်ထဲမှာတော့ဒါအကျိုးရှိတယ်ငါလောက်တာကောင်းတယ်အဲ့ဒီလိုမျိုးပြောင်းပြန်လံပြီးခံယူထားတဲ့ကိုလှုပ်ဖူးတဲ့လုပ်ငန်းမျိုးလှုပ်ချင်နေတာအစွဲပါအဲ့ဒါကိုဥပါဒံလို့လည်းပြောရတာပေါ့50 ပြုတ်မြကံတွေရဲ့ဝိဘက်တွေဟာပြုတ်သူပေါ်မှာပဲဖြစ်တယ်တခြားမှာမဖြစ်ဘူးအဲ့ဒီအပြုတ်နဲ့အဖြစ်တွေပဲဒုက္ခတွေဖြစ်ကြတယ်51 သူကတိုက်တာကိုပြန်တိုက်တာနဲ့အရှုံးပေးတာနှစ်ခုကြားမှာတိခန့်နေဆိုတာရှိတာပဲဒါကိုရှေးကမသိကြတော့အရှုံးပေးတာနဲ့ထပ်တူတိကြတယ်အရှုံးပေးခြင်းနဲ့တိခန့်ခြင်းဟာမတူဘူးတိခန့်သူကလူကိုပြန်မတိုက်ပေမဲ့သဘောတရားနဲ့ပြန်တိုက်တယ်အရှုံးပေးသူကဘာနဲ့မှပြန်မတိုက်တာပဲ52 ပြန်ပြုတ်သူကိုပြန်ပြုတ်တာနဲ့ငုံခံပြီးနေတာဟာလောကရံကိုတုံ့လှုပ်တာပဲသိခန္ဓာမဟုတ်ဘူးလောကရံမတုံ့လှုပ်ဘူးဆိုတာပုဂ္ဂိုလ်ကြီးတိုက်ခိုက်တာလည်းမဟုတ်ဘူးပုဂ္ဂိုလ်ကြီးငုံခံတာလည်းမလုပ်ဖဲသဘောတရားကိုပြန်တိုက်နေတာပဲ 53အဘိသင်္ခါရဟာတလောကလုံးကိုဒုက္ခဖြစ်စေတဲ့ ဖြစ်စေတာရဲ့လက်တွေပဲဒါကိုဖယ်ရှားဖို့ဟာဒုရပိတွေကိုဆုံးမတာရဲ့အန်တီမရည်ရွယ်ချက်ပဲ 54အရိယာမဂ်ဂင်တွေကလူကိုဆောင်တဲ့တဘာဝတရားမဟုတ်ဘူးလူကဆောင်ရမယ်လူရဲ့အဆောင်ခံတရားပဲ 55ကံဆိုတာလူကလုပ်တာမဟုတ်ပဲလူကိုပူးနေတဲ့အကောင်ပလောင်ရဲ့အတိတ်ကဖြစ်စေတဲ့ လူအလုံးမဟုတ်ဖဲအမှုဖြစ်လို့နောက်ထပ်လူစိတ်ပြောက်တဲ့ဆက်ထဲရောက်စေတတ်တာပဲဒါကြောင့်ဒုက္ခရောက်တဲ့ပြောရတာပေါ့56လူဟာဘယ်အလုပ်ဖြစ်ဖြစ်မလုပ်တတ်သေးပဲလုပ်ရရင်တုံလုပ်တာပဲလုပ်တတ်တယ်ဆိုတဲ့အဲ့ဒီအလုပ်ခေါင်းထဲရောက်ပြီဆိုရင်ဘယ်လောက်ခက်တယ်ဆိုတဲ့အလုပ်လဲခက်တယ်ဆိုတာမရှိတော့ပဲအလွယ်ပဲလွန်ကျူးတဲ့အလုပ်မျိုးမျိုးလဲဒီအတိုင်းဒီလိုပဲ56 ယတိကျမှားရဲ့ဗျောင်းပြန်ဟာတိလပွားများကျက်မှားရဲ့ဗျောင်းပြန်ကတမာတိအတိမှားရဲ့ဗျောင်းပြန်ကပညာပဲအဲ့ဒီတိလတမာတိပညာတွေဟာတရားပဲ 56လူဆောင်ရင်အကျိုးရှိမယ့်အရာဖြစ်လို့လူဆောင်ရမယ့်အမှန်တရားသာတရားဖြစ်ပါတယ်တခြားအမှန်တရားတွေဟာအမှန်ဖြစ်ခြင်းဖြစ်မယ်တရားမဟုတ်ပါဘူး 59တို့သိနေရဆိုတဲ့အရာကဒုစိတ်ထဲမှဘာအချက်လက်မှရှိမနေပဲသိနေတာဆိုရင်သွားပြီးမှားပြီလို့ပြောရမယ်60မနေ့စီကိုအရောက်ပို့နိုင်ရင်အမားဆိုတာပြည့်ရစမြဲပဲ 61လူဟာရံဖြစ်ရင်တဦးရဲ့ဂုံတိတ်ခါကိုတဦးကရှော့ကြည့်တတ်ကြတယ်မဟုတ်လား ကိုချစ်သူကဂုံတိတ်ခါမဲ့လာရင်အပြစ်တွေပုံမြင်လာတာဒါဟာဓမ္မတာပဲ
60 လောကကြီးကအကန်းလောကကြီးတဲ့ကံကြတဲ့အတွက်ဆိုးတူတွေထဲမှာကိုမပါစေနဲ့ကိုကစာပြီးမဆိုးမိစေနဲ့သူများဆိုးတာတွေကိုလည်းကိုကအဆိုးနဲ့ပြန်မတုံ့ပြန်မိစေနဲ့ 63ဘုရားဖရာနောက်ကလိုက်နေကြသူဘုရားဝါဒီတွေဟာဘာသာရေးဓလိထုံတန်းတွေနဲ့လိုက်နေရမှာမဟုတ်ဘူးဘုရားဖရာမြင်ပြသွားတဲ့လောကအမြင်ကိုမြင်ကြရမှာဖြစ်ပါတယ်65လူငင်းချမ်းမှုလွတ်လပ်မှုအတွေ့အနောက်အရှက်အဟန္တာဖြစ်တဲ့အတွေ့အခေါ်လူငင်းချမ်းမှုလွတ်လပ်မှုအတွေ့အနောက်အရှက်အဟန္တာဖြစ်တဲ့အသိအမြင်ကိုကိလေသာလို့ခေါ်တယ်65 အမြင်တွေအတွေးတွေမှားရင်ကိလေသာဖြစ်ပြီးအမြင်တွေအတွေးတွေမှားရင်ပညာဖြစ်တယ်. 66 တရားများလွဲပြီးဆိုမှဖြင့်ကြင်ကြင်တလောက်ကြင်အပြောတွေအပြုတွေအနေတွေဟာငကိုလိုငကိုလိုပဲတဲ့. ဒီပြောတော့ဖြင့်68 ချက်ဆက်ခွန်အပြောပြုအနေတွေဟာလူရည်တီချက်ပဲရည်တီချက်ကိုပါဠိလိုပြောရင်တိလလိုပြောရတယ်. 67တရားဆိုတာဘာလဲလို့မေးရင်တရားဆိုတာကိုချင်းတိတ်္ခာတွေပဲလို့ပြောရမှာပေါ့လူဟာနော်ဒီကိုချင်းတိတ်္ခာဆိုတဲ့အရာလေးဟာတိတ်အရေးကြီးတယ်လို့ပြောရမယ်ငါတို့အသက်တာသေသွားတယ်ငါတို့အကျင့်တိတ်္ခာကမပြတ်ဘူးဆိုရင်ဆင်းရဲဆိုတာ ဘယ်လို့မှမဖြစ်ဘူးအကျင့်တိတ်္ခာတော့ပြတ်သွားတယ်အသက်ကတော့မသေးသေးဘူးဆိုရင်ဒီလူမသေးသေးတာဆင်းရဲဒုက္ခခံဖို့မသေးသေးတာလို့ဒီလိုပြောရမယ်. 69ဘာရီရရကိုချင်းတိတ်္ခာပြစ်ပြီးရတာဟာငါရတာမဟုတ်ဘူးတကယ်တော့ကိုချင်းပြစ်လို့ရတာဖြစ်တဲ့အတွက်ငါကပြတ်သွားပြီးရတာဟာငါရတာမဟုတ်ဘူး. 80လူဟာပုထုဇဉ်ဖြစ်ရမှာလားအရိယာဆိုတဲ့ယောသားတို့ဖြစ်ရမှာလားဆိုရင်ယောသားတို့ဖြစ်ရမှာပဲမဟုတ်လားပုထုဇဉ်ဖြစ်ချင်ရင်တော့ဘာဖျားမှလည်းကိုယ်ွယ်နေဖို့မလိုဘူး ဘာတရားမှလည်းလိုက်စားကြင်ကြံနေဖို့မလိုဘူးမဟုတ်မနေဘူးမဟုတ်လားတို့ဖျားကလည်းဒေါထနေတဲ့သူကိုပြန်စိတ်ဆိုးပြဖို့တရားတွေဟောခဲ့တာမဟုတ်ဘူး. 81တူတံဘိုးကိုကိုတံဘိုးနဲ့လဲတာဟာလောကကိုစောင့်ရှောက်တာပဲ 82ငါအစ်စ်ကတော့ငါဒုက္ခရောက်အောင်ဘယ်တော့မှမလုပ်ဘူး 83လူလောကဟာလူအချင်းချင်းယုံကြည်မှုနဲ့စည်းလုံးနေမှချမ်းသာကြတာမဟုတ်လား 84အပြစ်ဟာလူဖွဲ့စည်းကိုတစ္ဆာဖောက်တာပဲတစ္ဆာပြက်တဲ့ ဖွဲ့အစည်းဟာအချင်းချင်းမစည်းလုံးနိုင်တော့တာပဲ 85လူတွေဟာလူအချင်းချင်းဆက်ဆံတဲ့အခါမှာအဆက်ဆံခံရမယ်လူအစ်အမှန်ကိုမသိပဲဆက်ဆံကြတော့သူတို့ဆက်ဆံတာဟာမငြင်းချမ်မလွတ်လပ်ဖြစ်နေကြတာပဲဒါပေမဲ့အဲ့ဒီလိုမငြင်းမချမ်မလွတ်မလပ်ဖြစ်တာကိုလည်းဖြစ်မှမသိတူတွေဖြစ်နေကြတယ်ဗျ 86တကယ်တော့လူတရားဓမ္မတွေဟာလူအဖွဲ့ရဲ့မဖောက်ဖျက်ရမယ့်စည်းကမ်းတွေရဲ့နာမည်တွေပါပဲ 86ကိုတိတ်္ခာကိုမြင့်နိုင်ကြရင်ကိုလည်းကောင်းပါလိမ့်မယ်ကိုပတ်ဝန်းကျင်တွေလည်းကောင်းပါလိမ့်မယ်ဘလိုလားစရာတွေအားလုံးကိုကြော်လွားဖို့တစ်ခုတည်းဖြစ်တဲ့လမ်းဟာကိုကျင့်ကိုကိုကိုကျင့်တိတ်္ခာကို ကိုမြင့်တာပဲကိုမြင့်တာပဲ86လွန်ကျူးတဲ့အမှုတွေကဖောက်ပြန်တဲ့အရွေကိုဖြစ်စေပြီးလွန်ကျူးမဟုတ်တဲ့အမှုတွေကဖြောင့်မတ်တဲ့အရွေကိုဖြစ်စေတာပဲ 86ကိုကောင်းတာလုပ်တာနဲ့ကိုမှကောင်းကျိုးဖြစ်တာကိုမကောင်းတာလုပ်တာနဲ့ကိုမှဖြစ်တဲ့မကောင်းကျိုးဒါကိုဆက်ဆက်မိသွားလို့ဆက်ဆက်မိသွားပြီလို့ဆိုရင်တော့ဩငါဖြစ်နေတဲ့ဖြစ်ရက်တွေကအဆိုးဖြစ်ဖြစ်အကောင်းဖြစ်ဖြစ်ငါလုပ်တာတွေကြီးပါလားလို့အဲ့ဒါသိလိမ့်မယ်အဲ့ဒါသိမှကမ္မတက္ကတာညာကမ္မကံက တက္ကတာငါဥစ္စာလို့ဆိုတဲ့ညံတိတာမျိုးဖြစ်တယ်လို့ဆိုတော့ငါလုတ်တာတွေကြီးပဲငါဖြစ်နေတာပါလားလို့သိတဲ့ညံဖြစ်တာကိုကမ္မတက္ကတာညံလို့ဒီလိုပြောရမယ်ငါလုတ်တာငါဖြစ်နေတာလို့မသိဘဲနဲ့ငါဒီလိုဖြစ်နေတာဘယ်တော့ကလုတ်ခဲ့လို့သူများပြောတန်ကြားလေးပြန်သူများပြောတန်ကြားလေးပြန်ပြောနိုင်တဲ့အဆင့်ခံယူတာမျိုးကကမ္မတက္ကတာညံမဟုတ်ဘူးလို့ဒီလိုပြောမယ်အဲ့ဒီကမ္မတက္
ဒီလိုပြောရမှာပေါ့ညံမဟုတ်တဲ့ဟာကြီးကိုညံလုတ်ထားတာဆိုတော့အတုကြီးလို့ပြောရမှာဗျာ 88ပွားစရာဟာတမာတဲ့အမြင်အတွေးနဲ့တမာတဲ့ကိုနှုတ်နှလုံးစောက်တည်ပြီးအဲ့ဒါကိုခိုင်မအောင်စူးစမ်းနှိုးချစိတ်ထားတာတွေပဲဖြစ်ပါတယ်ဒီတော့သိစရာဟာပွားစရာရှစ်ချက်ရဲ့စန့်ကျင်တဲ့ရှစ်ချက်ဖြစ်တာသိရတာပါပဲမတမာတဲ့အမြင်တွေနဲ့မတမာတဲ့ကိုနှုတ်နှလုံးအပြင်အဲ့ဒါတွေဖြစ်ဖို့မတမာတဲ့စူးစမ်းနှိုးချစိတ်ထားဖြစ်တဲ့ကံနဲ့ဝိဘက်တွေပဲပေါ့ဒါကြောင့်ဘယ်စရာဟ
ဖြစ်ဖြစ်ပေါ့ရှစ်ဆယ်နှစ်အရိယာသစ္စာကိုကိုယ်တိုင်လေ့လာကျင့်ပွားတာဟာလွတ်လပ်ဖို့ပါသူများကိုပွားစီတာလဲလွတ်လပ်စီဖို့ပဲဖြစ်ပါတယ်လွတ်လပ်တယ်ဆိုတာဘာဘာညာညာတွေကလွတ်လပ်စီဖို့ပဲဖြစ်ပါတယ်လွတ်လပ်တယ်ဆိုတာဘာဘာညာညာတွေကလွတ်လပ်စီဖို့ပဲဖြစ်ပါတယ်လွတ်လပ်တယ်ဆိုတာဘာဘာညာညာတွေကညီငွေကမတမာလူမှု သမှုရာတွေကလွတ်ပြီးမတမာမှုခတ်သိမ်းရင်းအေးလွတ်လပ်တာရဲ့အမည်ပဲမတမာတဲ့အချက်တွေကိုသိမြင်ပွားများတော့တမာတဲ့အချက်ရှိချက်သိမြင်ပြီးသူပွားများပြီးသူဖြစ်တာဟာလွတ်လပ်သူဖြစ်တာပါပဲရှစ်ဆက်သုံးလွတ်လပ်နေချမ်းသူဟာလူလောကရဲ့ပမာဏအမှန်ကိုသိသူဖြစ်တယ်ပမာဏအမှန်ကမချော်အောင်ပြောဆိုပြမှုနေထိုင်တာတွေနဲ့အတူသူကြောက်ရွံ့ရာတစ်ခုခုဖြစ်တဲ့စီးပွားရေးပညာ အုတ်ချုပ်ရေးနိုင်ငံရေးတွေနဲ့လူလောကကိုကောင်းကောင်းအလုပ်ကျွေးပြုနိုင်ပါတယ်လူလောကရဲ့ဆောင်ရှောက်မှုကိုလည်းမညိုမညီရယူပြီးပျော်မွေ့စွာသက်ရှင်နိုင်လူဖြစ်ပါတယ်ရှစ်ဆက်လေးလူလောကရဲ့အာရင်ဟာလူတယောက်ချင်းမဟုတ်ပါဘူးလူစည်းလုံးမှုကတာလူလောကရဲ့အာရင်ဖြစ်ပါတယ်လူဟာမစည်းလုံးတော့ဘူးဆိုရင်လူအာရင်လည်းကုန်ခန်းတာပါပဲဒီလိုအာရင်မဲ့ရင်လူမသူတော်တွေကမင်းမူတာကိုလူတွေခံရ ပြီးခစ်ကြဖြစ်သွားတော့တာပါပဲ။ရှစ်ဆန်ကကောင်းတာတွေလုပ်နေရဲ့နဲ့မကောင်းတာတွေဖြစ်လာခဲ့ရင်ကောင်းတာလုပ်ရတာကိုစိတ်ကုန်မသွားကြနဲ့နော်။မကောင်းတာတွေလုပ်ပြီးကောင်းတာတွေဖြစ်လာခဲ့ရင်လည်းမကောင်းတာလုပ်ရတာအပေါ်မှာဝမ်းသာမနေကြနဲ့နော်။ 26ဓမ္မဝိဟာရီရဲ့အကျံသေးတဲ့အသက်တူတူတောင်းတောင်းကလေးဟာအရိယာသစ္စာသာသနာတိဆောက်မှုအတွက်စည်ထားပါတယ်။ထောင်တွေတန်းတွေမကအသက်ကိုလှုပ်ကြံတက်ဖြတ်မယ်ဆိုလဲဒါဒီကိုရင်ဆိုင်ပြီးအရိယာသစ္စာသာသနာကိုကပ္ပလူသားတွေရှောက်လန်းဖို့ကြိုးစားတိဆောက်သွားမှာဖြစ်တယ်လို့စောင့်တည်ထားပါတယ်တဲ့။ တို့ထီထီတို့နင်းနင်းကိုပေါ့တို့ဤတရားအလူ1386ခုနှစ်မြေုံလဆန်း3ရက်6ရက်6လ28ရက်တနင်္ဂနွေနေ့